အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါ Breaking News ပေါ့ဒီကနေ့ရဲ့ Breaking News အကြောင်းလေးတွေကိုပြောရင်မနေ့ညကဆိုရင် Chelsea တင်ကသူတို့လိုချင်တဲ့တိုက်စစ်မှုဖြစ်တဲ့ Borussia Dortmund ရဲ့ Haaland ကိုတွားပြီးတော့ဓာတ်ရိုက်ကမ်းလှမ်းလိုက်ပြီးဖြစ်ပါတယ်။ Chelsea ဘက်က Dortmund ရဲ့လူငယ်ကစားမလေးကိုခေါ်ယူချင်နေတဲ့အကြောင်းဒါ Borussia Dortmund ကိုဓာတ်ရိုက်ကမ်းလှမ်းခဲ့တယ်။ဒါပေမဲ့လေဂျာမန်ထိပ်သီးကလပ်က Chelsea ရဲ့ကမ်းလှမ်းမှုကိုပယ်ချခဲ့တယ်။သူပြင် Chelsea ကမ်းလှမ်းတာကကစားသမားကြီးပဲမဟုတ်ပဲငွေသားကြီးမဟုတ်ပဲနဲ့ကစားသမားအလိုက်ပေးပြီးကန်လန်ခဲ့တာပါ Chelsea ကန်လန်ခဲ့သူကခါလန်ဟာဆန်အဒဝိုက်ဒါမှမဟုတ်ရှင်ထာမီအီဘရာဟမ်တယောက်ယောက်ပေးပြီးတော့ငွေသားနဲ့ကန်လန်ခဲ့တာဖြစ်ပေမဲ့ Borussia Dortmund ကတော့ Chelsea ရဲ့ကန်လန်မှုကိုစိတ်ဝင်စားမှုမရှိဘူးဆိုပြီးတော့ပယ်ချလိုက်ပါတယ်ဆိုတော့ Chelsea အနေနဲ့ဒီထက်ပိုကောင်းတဲ့ကန်လန်မှုတစ်ခုနဲ့ထပ်ပြီးကန်လန်ရဖို့ရှိနေပါတယ် Chelsea ရဲ့တိုက်စစ်မှုထာမီအီဘရာဟမ်ကတော့လက်ရှိမှာဒါ Thomas Tuchel ရဲ့အသင်းကနေထွက်ခွာဖို့ပြင်ဆင်နေတဲ့ကလပ်သင်းမှာနေရာမရဖြစ်နေတဲ့သူကိုဒါ Premier League ကလပ်တွေကလိုချင်တယ်အဲ့ထက်မှာ Arsenal အသင်းကလည်းပါဝင်နေဆိုပြီးတော့သတင်းတွေမှာဖော်ပြထားတယ်ဒါမြောက်လန်ဒန်ကလပ် Arsenal အသင်းက Tammy Abraham ကိုခေါ်ချင်သလို Chelsea ကလည်းပေါင်တန်း40လောက်ရရင်ရောင်းချခြင်းနဲ့ Tammy Abraham ကို West Ham တို့တစ်ဖက်က Crystal Palace တို့ Villa တို့လိုအသင်းတွေကလိုချင်နေပေမဲ့သူ့ကိုဘယ်အသင်းကရောင်းချမလဲဘယ်အသင်းကခေါ်ယူသွားနိုင်မလဲဆိုတာတော့စောင့်ကြည့်ရဖို့ရှိတယ် Arsenal အသင်းရဲ့လူငယ်ကစားမလေးဖြစ်တဲ့ Joe Willock ကိုတော့ဒါ Newcastle အသင်းကထပ်ပြီးပြန်ခေါ်ခြင်းနဲ့ပြီးခဲ့တဲ့ရာသီဝက်တုန်းက Newcastle ကိုတွားပြီးတော့မှကလပ်အသင်းတွေသွင်းဂိုးတွေစံချိန်များစွာတင်ခဲ့တဲ့ Joe Willock ကိုဒါ Steve Bruce ကပြန်လဲခေါ်ယူခြင်းနဲ့ဆိုတော့ Arsenal အသင်းရှိကနေစတင်ကန်လန်ထားတယ်ဒါ Arsenal ကတော့သူတို့ရဲ့ကစားမကိုဒါပေါင်တန်း30လောက်ရမှရောင်းချမယ်လို့ဆိုထားပေမဲ့ Newcastle အသင်းကတရားသည့်အငှားထက်ငှားပြီးတော့မှရာသီကုန်မှာအပိသက်ခေါ်ယူနိုင်မဲ့ဒါစာချုပ်မျိုးထည့်သွင်းသွားမယ်လို့လည်းဆိုထားပြီးတော့ဒါ Joe Willock ကိုခေါ်ယူဖို့လုပ်နေတာပါလီဗာပူးအနေနဲ့လက်ရှိမှာဒါ Atletico Madrid ရဲ့ကွင်းလယ်ကစားမစာအုပ်နဲ့တောက်လျှောက်သတင်းထွက်နေတယ်ဒါပေမဲ့လည်းစာအုပ်နဲ့သတင်းထွက်နေပေမဲ့လည်းအခုလီဗာပူးနောက်ဆုံးသတင်းထွက်တဲ့သူကဒါ Inter Milan ရဲ့ကွင်းလယ်ကစားမ Barella ပဲဖြစ်တယ်အီတလီကွင်းလယ်ကစားမကိုလီဗာပူးဘက်ကပေါင်တန်း60နဲ့ခေါ်ယူမယ်လို့ဆိုထားတယ်ဒါပေမဲ့ Inter Milan ကတော့သူတို့ရဲ့အီတလီချန်ပီယံကစားသမားကိုလုံးဝရောင်းချသွားမှာမဟုတ်ဘူးဆိုပြီးတော့တုံ့ပြန်ထားသလိုလီဗာပူးဘက်ကတော့စာအုပ်နဲ့ Barella တို့နှူးကြတဲ့ကတယောက်ယောက်ကိုခေါ်ယူပွဲရှိတယ်ဒီလိုမျိုးအပြောင်းရွှေ့တွေကလီဗာပူးမှာတက်နေပေမဲ့လည်းတစ်ဖက်မှာသူ့ရဲ့အပြောင်းရွှေ့ကိုဒါလီဗာပူးအနေနဲ့ဒီနှစ်နွေရာသီမှာကြီးမားတဲ့အပြောင်းရွှေ့တစ်ခုဖြစ်လာနိုင်ဖို့တော်တော်လေးနေတယ်ဆိုပြီးသတင်းတွေမှာလည်းဖော်ပြထားတယ်ဒါအထူးသဖြင့်ဒါ Daily Express ရဲ့အဆိုအရလီဗာပူးဘက်ကဒါယာဂန်ကလော့အနေနဲ့နွေရာသီမှာငွေအများကြီးသုံးနိုင်ဖို့ငွေအများကြီးရပြီးတော့ကစားမသိခေါ်ယူနိုင်ဖို့ကိုဒါဂျိုးပန်မှုကအဆင်မပြေတော့ဘူးကလပ်သင်းဘက်ကပေးဖို့တော်တော်လေးခက်တယ်ဗန်နိုင်းဆိုင်ရာအခက်အခဲတွေအကြောင်းလီဗာပူးအနေနဲ့ကစားမသစ်တွေခေါ်ယူဖို့အထူးသဖြင့်ပြောင်းရွှေ့ခြင်းမြင့်တဲ့ကစားမသစ်တွေကိုခေါ်ယူဖို့ခက်ခဲတယ်ဆိုပြီးတော့ report တွေမှာဖော်ပြထားပါတယ်က Manchester United အသင်းကလည်းနောက်ခံလူတစ်ယောက်ကိုခေါ်ချင်တယ်အထူးသဖြင့်သူတို့လိုချင်တာကဘိုးနောက်ခံလူဆိုပေမဲ့ညာနောက်ခံလူကိုလည်းလိုချင်တယ်သူတို့စိတ်ဝင်စားတယ်ဆိုတဲ့ကစားမတစ်ယောက်ရှိတယ်အဲ့ဒါကဒါ Napoli ရဲ့နောက်ခံလူ Di Lorenzo ပဲဖြစ်ပါတယ်အီတလီနဲ့တူယူရိုမှာခြေစွမ်းပြတဲ့ Di Lorenzo ကို United ကစိတ်ဝင်စားနေပေမဲ့လည်း Napoli အသင်းကတော့2026ထိစာချုပ်ချုပ်ဆိုလိုက်ပြီဖြစ်ပါတယ်အဲ့ဒီအတွက်ကြောင့် Di Lorenzo ကတော့ဒါ United ကိုပြောင်းရွှေ့မှာမဟုတ်ဘူးဆိုပြီးတော့ညှင်းဆန်လိုက်ပြီးတစ်ဖက်မှာတော့ Di Lorenzo ကညှင်းဆန်လိုက်တဲ့အချိန် Manchester United အသင်းကနောက်ထပ်စိတ်ဝင်စားနေတာက Kieran Trippier ပေါ့ Kieran Trippier ကို Lorenzo မတိုင်ခင်တည်းက United ကစိတ်ဝင်စားတယ် Trippier ကိုယ်တိုင်ကလည်း Atletico Madrid ကနေ Manchester United ကိုပြောင်းချင်တယ်ဒါပေမဲ့ Tico ကသူ့ကစားမကိုတန်း40လောက်ထိဈေးသတ်မှတ်ထားတယ်အစောပိုင်းတုန်းကတော့ United ကသူ့ကိုပေါင်15သန်းပတ်ဝန်းကျင်လောက်နဲ့ခေါ်ဖို့လုပ်တဲ့အချိန် Atletico Madrid ကဈေးတိုးမြင့်လိုက်တာကြောင့်ဒီပြောင်းရွှေ့ကခက်နေတယ်ဒါပေမဲ့လည်း Trippier ကိုယ်တိုင်က Premier League ကိုပြောင်းချင်ကြောင်းအထူးသဖြင့် Manchester United နဲ့သတင်းတွေထွက်နေမှုကိုသူ့အနေနဲ့စိတ်ဝင်စားတယ်လို့ဆိုထားပြီးတော့အပြောင်းရွှေ့ဖြစ်နိုင်ဖို့ကိုမျှော်လင့်နေစေဖြစ်တယ် United ကအခုလောလောဆယ်မှာ Jesse Lingard ကိုရောင်းဖို့လုပ်နေတယ်အဓိက Jesse Lingard ကိုသူတို့ဘက်ကပြောင်းရွှေ့ခြင်းတချို့ရရင်ရောင်းထုတ်ပြီးတော့ဒါသူတို့ရဲ့ကစားမအသစ်တွေအားဖြည့်ခြင်းနဲ့ Jesse Lingard ကိုအခုလောလောဆယ်ခေါ်ခြင်းတဲ့ကလပ်က Atletico Madrid ပဲဖြစ်တယ် Atletico Madrid က Lingard ကိုခေါ်ဖို့စိတ်ဝင်စားတဲ့အကြောင်းကို90မိနစ်မှာဖော်ပြထားလို့ Diego Simeone ကလည်းသူတို့ရဲ့ကွင်းလယ်ပိုင်းမှာအားဖြည့်ခြင်းတာကြောင့် Jesse Lingard ကိုလိုချင်တယ်လို့ဆိုထားပါတယ်ဒါ Real Madrid အသင်းရဲ့ဒါတိုက်စစ်မှု Brahima Diaz ကတော့ AC Milan ကို200တီအငှားနဲ့ပြောင်းရွှေ့သွားပြီဖြစ်ပါတယ်အစောပိုင်းတုန်းကတော့ Real Madrid အသင်းကနေဒါအငှားချထားတဲ့သူက AC Milan ကတော့သူ့ကိုဒါဘယ်လိုပြောမလဲဒါအပိသက်ဝယ်ယူဖို့ဆွေးနွေးခဲ့ပေမဲ့နှစ်ဖက်ကြားမှာအဆင်မပြေဖြစ်ခဲ့တာကြောင့်နောက်ဆုံးမှာတော့ဒါ200တီအငှားနဲ့ပြောင်းရွှေ့သွားလို့မီလန်ကသူ့ကိုဒါခေါ်ယူနိုင်ခဲ့ပြီဖြစ်ပါတယ်
ဒါတစ်ချိန်တည်းမှာပဲ Leicester City ကလည်းအတွေ့အကြုံရှိတဲ့နောက်ခံလူ Bertrand ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်လိုက်တယ်33နှစ်ရွယ်ရှိတဲ့ Southampton ကစားမကဒါရာသီကုန်ကနေစာချုပ်တက်တန်းကုန်ဆုံးလို့အသင်းကထွက်သွားပြီးအဲ့ဒါကိုဒါသူ့ကိုခေါ်ခြင်းနဲ့ Premier League ကလပ်အသင်း3သင်းလောက်ရှိတယ်ဒါပေမဲ့ Leicester City ကသူတို့အသင်းရဲ့ဘယ်နောက်ခံလို့အတွက်ဒါ Ryan Bertrand ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူပြီးနောက်2နှစ်စာချုပ်ချုပ်ဆိုလို့သူကအသင်းပြောင်းရွှေ့ပြီးဖြစ်ပါတယ်ဒါ West Ham အသင်းကတော့သူတို့ရဲ့ကွင်းလယ်ကစားမ Declan Rice တဲ့ပြောင်းရွှေ့ခြင်းတတ်မှတ်လိုက်တယ် Declan Rice ကယူရိုမှာခြေစွမ်းပြတဲ့ကစားမတစ်ယောက်ဖြစ်တယ်ဒါပေမဲ့ West Ham ကသူတို့ကစားမအတွက်ဒါပြောင်းရွှေ့ခြင်းကိုယူရိုတန်း80ကျော်ထိတတ်မှတ်ထားပြီးတော့ Declan Rice ကိုဒါအဲ့လောက်ရရင်ရောင်းချမယ်လို့ဆိုထားတယ်ဒီနေရာမှာ Declan Rice ကိုလိုချင်တဲ့အထက်မှာ Premier League က Manchester United Chelsea နဲ့တခြားကလပ်အသင်းတွေလည်းပါတယ်ဒါပေမဲ့ Declan Rice ကလာဒါဘယ်လိုပြောမလဲ West Ham အသင်းကတော့ဒါသူတို့ရဲ့အဓိကကစားမဖြစ်လို့ရောင်းချဖို့အစီအစဉ်မရှိဘူးဆိုထားပေမဲ့ဒါဘယ်လိုပြောမလဲသူ့ရဲ့အပြောင်းရွှေ့လည်းဖြစ်လာနိုင်ဖို့ရှိတယ်ဒီနေရာမှာ Manchester United ဟာ Declan Rice ကိုစိတ်ဝင်စားနေတယ်လို့ Chelsea ဆိုတော်တော်လေးသဘောကျတယ်အထူးသဖြင့် Chelsea ကဒီကစားမရဲ့ဒီခြေစွမ်းကိုပြီးခဲ့တဲ့ယာတီကလေးကတောက်လျှောက်စောင့်ကြည့်နေတာဒါမဲ့လေ Declan Rice ရဲ့ခြေစွမ်းနဲ့ဒါလက်ရှိပြောင်းရွှေ့ကြီးကတန်း80နဲ့100ကြားလောက်ရှိလို့ West Ham ကိုယ်တိုင်ကအနည်းဆုံးတန်း80ရမှရောင်းမယ်ဆိုပြီးတော့တုံ့ပြန်ထားလို့ဒါ Premier League ထိပ်သီးကလပ်တွေတော်တော်လေးခက်ခဲနေတယ်ဒီညမှာ Real Madrid အသင်းကလည်းသူတို့အနေနဲ့ Kylian Mbappe ကိုခေါ်နေတယ်ဒါမဲ့ Kylian Mbappe ရဲ့အပြောင်းရွှေ့ကလည်းထင်သလောက်မလွယ်ဘူးစာချုပ်တက်တန်းကတစ်နှစ်ပဲကျန်တော့တယ်ဒါမဲ့ Real Madrid လိုချင်ပဲကြီးတိုင်း PSG ကရောင်းချဖို့အစီအစဉ်မရှိဘူး PSG ဘက်ကရောင်းရင်180နဲ့220ကြားလိုချင်တယ်အဲ့အတွက်ကြောင့် Kylian Mbappe ကို Real Madrid ကလည်းခေါ်ဖို့ခက်နေတယ်ဒီညမှာ Real Madrid အနေနဲ့ Kylian Mbappe ကိုသာမခေါ်နိုင်ခဲ့ရင် Liverpool ရဲ့ Mo Salah ကိုသူတို့ပြောင်းလဲခေါ်ယူမယ်လို့ဆိုထားတယ်မာကာနဲ့ AS ကအဆိုအရ Mo Salah ဟာ Liverpool ရဲ့ဒါအဓိကကစားမဖြစ်ပေမဲ့လည်း Real Madrid အသင်းက Mbappe ရဲ့အပြောင်းရွှေ့ပြတ်သွားခဲ့ရင်ဖြစ်သူ့ကိုခေါ်ယူဖို့ဂျိုးပန်းသွားဖို့ကိုအရှိန်ဟုန်မြင့်ပြုလုပ်ပွဲရှိတယ်လို့ဆိုထားပါတယ်။ဘာဆိုနာအသင်းရဲ့ဘီလီယံနာတော့မဟုတ်ဘူးတန်းကျွယ်တထေးဖြစ်တဲ့ Martin Braithwaite ကလက်ရှိမှာကလပ်သင်းကရောင်းချမယ်လို့စီစဉ်သည့်တိုင်အောင်ဒီအသင်းမှာပဲဆက်ရှိနေမယ်လို့ဆိုထားတယ်။ Martin Braithwaite က Granada ကနေရောက်လာခဲ့တယ်။ဘာဆိုနာအသင်းမှာကစားကွင်းအတိုင်းအတာတစ်ခုတည်းရတယ်ဒါပေမဲ့ယူရိုမှာဒိမတ်နဲ့အတူခြေစွမ်းပြပြီးတော့အကောင်းဆုံးစွမ်းဆောင်နိုင်တဲ့သူကိုဘာဆိုနာကရောင်းမယ်လို့စီစဉ်နေပေမဲ့မာတင်ဘရဝေးကတော့သူ့အနေနဲ့အသင်းကပြောင်းဖို့အစီအစဉ်မရှိသလိုဒီအသင်းမှာပဲဆက်နေဖို့ဂျိုးပန်နေရလို့ဆိုထားပါတယ်တခါဂျိုဆေမော်ရီညိုကနေဝူဗာဟန်တန်ရဲ့ကစားမဒါရူီပက်ထရီစီယိုကိုခေါ်ယူခဲ့ပြီးနောက်ဝူဖ်ကလည်းဒါဘယ်လိုပဲမဲ့ဂျိုဆေဆာဆိုတဲ့ကစားမဂိုးသမားကိုပြန်ခေါ်လိုက်တယ်အဲ့ဂိုးသမားကအိုလံပီယာကော့စ်ကဂိုးသမားပါ9နှစ်စာချုပ်နဲ့ခေါ်လိုက်တဲ့အတွက်ကြောင့်ဒါဝူဗာဟန်တန်ကတော့ပေါ်တူဂီဂိုးသမားကိုပဲထပ်မံခေါ်ယူလိုက်တာလည်းဖြစ်တယ်ဒါဂျူဗန်တက်စ်အသင်းအနေနဲ့လက်ရှိမှာဖော်လိုဒီဘာလာရဲ့ contract စာချုပ်ကိုဆွေးနွေးနေတဲ့2022အကုန်မှာစာချုပ်တက်တန်းကုန်ဆုံးမယ်သူကလည်းရိုနယ်ဒိုလိုပဲစာချုပ်တက်တန်းကနောက်ဆုံးနေရောက်ပြီးဒါပေမဲ့လည်းအဲ့ဒီစာချုပ်အရဒါကလပ်သင်းကတခြားကလပ်သင်းတွေကိုခေါ်ယူသွားမှာကိုစိုးရိမ်တဲ့အတွက်ဒါဂျူဗန်တက်စ်ကသူ့ကိုအမြန်ဆုံးတက်တန်းတိုးဖို့လုပ်နေသလိုဂျူဗန်တက်စ်ကိုယ်တိုင်ကလည်းဒီကစားမရဲ့အခြေအနေနဲ့လောက်ခလာစာကိုအတိုင်းအတာတစ်ခုထိရှော့ချဖို့လုပ်နေတာပါဒါမန်ချက်စတာစီးတီးကတော့သူတို့အနေနဲ့တိုက်စစ်မှုတယောက်လိုချင်တဲ့အချိန်မှာဟာရီကိန်းကိုမရခဲ့ရင်ဒါဘိုင်မြူနစ်ရဲ့တိုက်စစ်မှုရောဘတ်လီဝန်ဒေါစကီကိုလိုချင်တယ်လို့ဆိုထားပါတယ်ဒေးလီမေးရဲ့အဆိုအရလီဝန်ဒေါစကီကိုယ်တိုင်ကလည်းဒါနွေရာသီမှာအသင်းပြောင်းရွှေ့ပွဲရှိတယ်ဆိုပြီးတော့သတင်းတွေထွက်နေတယ်ဒါဂျူလီယန်နဂရစ်မန်ကိုယ်တိုင်ကလီဝန်ဒေါစကီအနေနဲ့အသင်းနဲ့သတင်းတွေကဒိုလောထွက်နေပေမဲ့လည်းသူတို့ဘက်ကအသင်းမှာဆက်ထားမယ်လို့ဆိုတယ်ဒါပေမဲ့မန်စီးတီးကဟာရီကိန်းကိုမရခဲ့ရင်ဖြင့်ဒါရောဘတ်လီဝန်ဒေါစကီကိုခေါ်ယူပွဲရှိတယ်လို့ဆိုထားပါတယ်ထော့တနမ်ဟော့စပါကလည်းဒါရိုမာအသင်းရဲ့အသင်းကောင်းဆောင်ကွင်းလယ်ကစားမဒါဖဲလက်ဂရီနီကိုလိုချင်တယ်ဒီ25နှစ်ရွယ်ရှိတဲ့ကစားမကဒဏ်ရာပြဿနာကြောင့်အီတလီနဲ့ယူရိုပြိုင်ပွဲကိုလွဲချော်ခဲ့သူပါလက်ရှိမှာတော့သူ့ရဲ့ရော်ဂျီစာချုပ်ကပေါင်26တန်းသာရှိလို့ဒါထော့တနမ်အသင်းကအရခေါ်ယူနိုင်ဖို့အခွင့်အရေးရှိနေသလိုစပါအသင်းရဲ့ဒါလီအားကစားဒရိုက်တာတစ်ကလည်းအီတလီကစားမရဲ့ခြေစွမ်းကိုတောက်ကြိုက်နေတဲ့လို့ရောင်းချဖို့ပြင်ဆင်နေတဲ့အခြေအနေပေါ်ဒါအခွင့်အရေးယူသွားမယ်လို့ဆိုထားပါတယ်ဒါကတော့စိတ်ဝင်စားစရာနောက်ဆုံးရဒါ breaking news အကြောင်းလေးတွေကိုတင်ဆက်ပေးတာပါပေးသက်တွေအနေနဲ့ရောဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေထင်မြင်ယူဆချက်လေးတွေကိုကိုမမှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်